တွင်းတကယ်လို့လို့တကယ်လို့အောင်မြင်လို့ရှိရင်ပေါ့ဗျာဒါစီဝါတခုခုလုံးတော့အဲ့လိုစိတ်ကူးလဲရှိရဗျာတော်တော်မွားတော်တော်တက်တယ်တက်နမွားကောင်းရင်တဝက်ဈေးလောက်ကြည့်လို့တက်ပါလေသုံးမှုတစ်ပုံကတော့တေချာပေါက်တက်တယ်